ဘယ်နဲ့တူဆုံးလို့ထင်လဲပေါ့ဘုံမရှိနေပြီအေးဘယ်လိုပြောမလဲရရင်တော့မပြောပြတတ်ဘူးဒါကြတော့ဟိုဒါကြပရိသတ်အမြင်ကနေပြီးတော့တစ်ဖက်လူကကြပြင်မြင်တဲ့အမြင်ဆိုတော့လေအဲ့ကြတော့ပရိသတ်တွေကပို့ပြီးတော့သိမယ်လို့ထင်ပါတယ်ဒါဆိုတာလည်းဒီနှလုံးလေးတွေနှာခေါင်းလေးတွေတူတယ်လို့ပြောကြတယ်အဲ့ဒီတော့ပေါ့အဲဘယ်နဲ့တူလဲဒါတခြားမပြောပြတတ်ဘူးဒါပေမဲ့တော်တော်များများပြောကြရောဘေးတစ်
ယ်ရရရဲ့အတွက်ပြင်လေးကိုလည်းအရန်သဘောကျတယ်မကက်ကတော့အရန်ချောရပေါ့အခုချိန်ကြည့်အောင်မှတရုတ်ဆောင်မှုတွေကလည်းကောင်းတော့မယ်ပြီးတော့အခုချိန်ကြည့်လည်းအရန်ကိုချောပြီးတော့နေရစင်မဲပေါ့အားလုံးနဲ့မင်္ဂလာပါရှင့်ကျေစံကတော့ပြင်းစရရုပ်ရှင်ကားကြီးမှာပေါ့နော်အော်ကင်မင်းပရိုဒက်ရှင်နဲ့ဒုတိယသချင်ခန့်မှန်ပြီးရိုက်ကူရရုပ်ရှင်ကားကြီးလည်းဖြစ်ပါတယ်ဆိုပထမတစ်ခါပေါ့နော်အော်ကင်မင်းနဲ့ဘိုက်စရရုပ်ရှင်ကားကြီးတို့ကိုရိုက်ကူထားရပေါ့နော်ပြီးတော့သူတို့နဲ့ခန့်မှန်ပြီးတော့အလုပ်တူတူတက်လုပ်ဖြစ်လာပါရှင့်ဒီရုပ်ရှင်ကားကြီးမှာကျေစံကမြမလာဆိုတဲ့ကောင်မလေးပေါ့နော်ကောင်မလေးကကြတော့သူကရက်ကွက်ဆိုင်ကိုပြောင်းလာတာပေါ့ရက်ကွက်ဆိုင်ကိုပြောင်းလာပြီးတော့နည်းနည်းဇလန်းလေးတစ်ခုဖြစ်သွားတာပေါ့အဲ့ဒီလိုမျိုးပဲ character တွေနဲ့ပေါင်းထားပါတယ်ဒီ character ပေါ့နော်ကျေစံ personality နဲ့ပြန်ရှင်ရမယ်ဆိုတော့နည်းနည်းလေးပို့ပြီးတော့စူးစမ်းရမယ့် character လေးတစ်ခုတော့မြင်တယ်ဒါပေမဲ့ဆိုမြတ်မလာကသူ့ရဲ့ငကိုစိတ်ရင်းရှိရယ်ယူသားရဲ့စိတ်အခံလေးရှိရယ်ပြီးတော့သူ့ရဲ့အရှက်ကြောက်တဲ့စိတ်ပေါ့အဲ့ဒီစိတ်တွေကိုကျေစံကလိုက်ပြီးတော့ဝင်ပြီးစီးမဲ့တယောက်ဆောင်ရမှာပေါ့အဲ့ဒီအတွက်နည်းနည်းလေးတော့ပို့ပြီးတော့စူးစမ်းရမယ့် characterတခုလို့မြင်မိတယ်ဒီ character ကတော့အရင်ပေါ့နော်ရိုက်ထားတဲ့ပထမတကားထပ်ပို့ပြီးတော့လေးလေးနက်နက်လေးစိတ်ထဲမှာပို့ပြီးတော့ထားပစ်တယ်ဒီမြမလာကကျတော့သူ့ရဲ့စကားပြောပုံလေးလေးတိုင်းကအစရှိမှာပဲလေအဲ့ဒီအတွက်သူကအပြင်မှာသာလူတရားဖြစ်ခဲ့မှဆိုရင်ဘယ်လိုစကားပြောမှာလဲဒီလိုမျိုးအခြေအနေတစ်ခုမှသာဆိုင်သူကဘယ်လိုတုံ့ပြန်မှာလဲဘယ်လို reaction ဖြစ်သွားမှာလဲအစလိုက်ပြီးတော့ဒီစစားလေးခံစားမိရဲ့ချက်ပထမတကားတုန်းက character ကြပေါ့နော်အရန်ကိုပို့ပို့ပါဖြစ်တယ်ကျစင်းရဲ့အပြင် personality နဲ့လည်းတော်တော်လေးကိုနီးစပ်တဲ့ character တစ်ခုပေါ့ပြောလို့ရတယ်ဒါပေမဲ့နီးစပ်တယ်ဆိုရင်လည်းဒေါ်လာထွက်ရတဲ့အပိုင်းနဲ့နည်းနည်းလေး emotion ပါတဲ့အပိုင်းတွေကတိတ်ပြီးတော့တိတ်မလုံးနိုင်သေးဘူးပေါ့ဒါပေမဲ့ဒီ character မှာကကျတော့နည်းနည်းလေးသူကစိတ်ခံစားချက်ပို့ပြီးတော့ပြင်းပြရဲမြန်မာလာကျတော့အဲ့ဒီအတွက်လည်းပို့ပြီးတော့လေးလာပြီးတော့ပို့ပြီးတော့စူးစမ်းရမယ်လို့ထင်ပါတယ်အခုလောလောဆယ်ကြီးရောလောချင်တဲ့ character နဲ့ဇာတ်ကောင်မျိုးရဲ့ရောမရှိသေးဘူးပေါ့နော်ဒါပေမဲ့လာကန်လန်းတဲ့ character တိုင်းကိုတော့သဘောကျတယ်သူ့ရဲ့ဇယုတ်တစ်ခုချင်းစီသူ့ရဲ့စိတ်ခံစားချက်ချင်းစီတစ်ခုတိုင်းကတော့အပြင်လောကနဲ့လည်းနီးစပ်တဲ့အတွက်သဘောကျတော့အကုန်လုံးဒီတဲ့ကအမှန်တမ်းပြောရင်အခုနောက်ပိုင်းကတိုက်ကွန်ဒိုမှာတိတ်ပြီးတော့မတော်ဖြစ်တော့ဘူးဂျင်မဲဆော့ဖြစ်တာများရယ်ပေါ့နော်အဲ့ဒီအတွက်သူကကြဂျင်မဲကြပုံမှန်မဲဆော့နေတဲ့အခက်အတွက်ခန္ဓာကိုယ်ကရောနည်းနည်းလေးရောတပြေးပြေးချင်းပြောင်းလဲလာရောထင်ပါရဲ့အရင်ရောပတ်သက်ကြည့်အစားပေါက်တွေချက်အဲ့လိုမျိုးလုပ်ယူထားရောမရှိပါဘူးအဲ့ဒါတော်တော်များလဲနာမည်ကြီးမင်းကြီးကြောင့်တူရယ်လို့ပြောနေကြကိုယ့်အခု character ပုံစံမျိုးလေးသဘောကျလာတော့သူကရတဲ့ပုံစံမျိုးလေးကသဘောကျပါတယ်တော်တော်များများလေးသူလည်းတော့ပြောချရဲတချို့ဆိုရင်ဓာတ်ပုံလေးပြန်ရှင်ပြီးတော့အောင်မှမီဒီယာမှာဆိုရင်ပြန်တင်ချရဲပေါ့နော်အဲ့တော့အဆောင်ကတော့အရင်ရောသူလည်းတော့မထင်မိဘူးဒါပေမဲ့ဓာတ်ပုံလေးပြန်ရှင်လိုက်တော့အော်တော်တော်တူလာပဲပေါ့အာသဘောကျပါတယ်ဘယ်ရှင်းရဲ့ဆက်ပြီးတော့အဲ့လိုသူနဲ့ပုံစံသူရဲ့ပုံစံမျိုးဆိုပရိသတ်ပြန်တော့တတိထားမြို့သွားတယ်အင်းကကိုကိုကိုကတော့လုံးဝတတိမထားမျိုးပေါ့လေဒီအခုချိန်ထိလည်းအရင်ရောတူရဲတော့မမြင်မိပါဘူးတယောက်ချင်းစီမှာခွဲပြားရဲ့ရုပ်ရည်ရှိရပဲလေဒါပေမဲ့ပရိသတ်တွေကတူရဲဆိုတော့လေဓာတ်ပုံလေးအရှင်ပြတဲ့အချိန်ကျမှအော်အော်နည်းနည်းလေးတူပါလားပေါ့အဲ့လောက်ရှိပဲမြင်မိရပါအရင်ရောတိတ်ပြီးတော့တူရဲတော့မမြင်မိပါဘူးမမရဆိုရင်တော့လိပ်ပြဆိုင်အိမ်လိပ်ပြဆိုင်အိမ်ထဲမှာဆိုရင်တော့ဒီ short နဲ့နှစ်ပါရဲ့အပိုင်းလားမသိဘူးအဲ့ဒီအပိုင်းဆိုရင်တော့တေးဥဆောင်ချက်တွေကတော့တော်တော်မိုက်တယ်တကယ်လည်းသူအပင်ပန်းခံပြီးလိုက်ထားရဲဆိုတော့ပေါ်ပင်နဲ့ပေါ့နော် behind the scene တွေပါပြန်ကြည့်ရဲဆိုတော့အဲ့ဒီအပိုင်းကတော်တော်လေးကိုချီးကျူးဖို့ကောင်းပါတယ်ပြရခွင့်ရှိမယ်ဆိုရင်တော့ရိုက်ချင်ပါရဲ့အဲကိုဒါကြတော့ဘာဖြစ်ဖြစ်ကိုရဲ့ senior ပဲဖြစ်သွားတာပဲလေအဲ့ဒီတော်တော်ဆောင်ခွင့်ရမယ်ဆိုရင်တော့အဆုံးကျင်ပါရဲ့ချက်အခုနောက်ပိုင်းလာပြီးတော့ကမ်းလှမ်းမှုတွေကပေါ့နော်အရန်ကို heavy ဖြစ်တဲ့ character တခုတော့ရှိရဲပေါ့နော်ဒါပေမဲ့အဲ့ဒီဆက်လန်းကကြတော့ကျေစင်ကိုပိုင်းကလည်းအရင်အချိန်မပေးနိုင်သေးရလဲပါတယ်ဒီအင်းရုပ်ရှင်ဇကာကကြတော့သူကတော်တော်လေးကိုအယုံစစ်ဆိုင်ရမယ်ပေါ့နော်အယုံလည်းစစ်ဆိုင်ရမယ်အချိန်နဲ့အများကြီးပေးရမယ့် character ဖြစ်တဲ့အဲ့အတွက်ကျေစင်ကတော့ခဏလေးထားထားပေးရပေါ့နော်ပရိသတ်တွေလည်းကိုယ်တကယ်ကိုအစဉ်သင့်ဖြစ်ပြီးလုံနိုင်ဒီလို့ချိန်တဲ့အချိန်ကြမှာလဲချပြချင်တာလဲပါတယ်ဘာဖြစ်ဆိုကျေစင်ကအခုချိန်မှာတော့အရင်
တယောက်ဆောင်နိုင်တည်းရဲ့တယောက်ဆောင်နိုင်တည်းရမဟုတ်ဘူးလေအဲအကြောင်းမို့လို့လဲအမားရေပါသွားမှာလဲဆိုရယ်ကာရက်တာမပြည့်ပြတ်မှာလဲဆိုရယ်ပေါ့အဲအကြောင်းမို့လို့အချိန်တိုင်းတာတစ်ခုရောက်မှပရိသတ်တွေကိုချပြမဲ့ဇာတ်လမ်းတွေလည်းအများကြီးရှိပါရဲ့ဆက်ဘယ်လိုကာရက်တာမျိုးကိုမှသဘောကျရတယ်လို့တော့မရှိပါဘူးဒါပေမဲ့ကြားရစရုပ်ကိုအကောင်းဆုံးသိလို့ဆောင်ပါပါရှင်ဇာတ်လမ်းတွဲရောကန်လန်းတာမရှိလို့ရှင်ဟို MTV တို့commercial လေးလောက်ပဲကန်လန်းတာရှိလို့ရှင်ဟုတ်ခုကျန်စင်လုံးနေအလုပ်တွေကိုပေါ့နော်မိသားစုဝင်တွေကလည်းအများကြီးလိုက်ပြီးတော့အထောက်ပံ့ပေးပါတယ်အင်းရလေရိုက်ခွင်းတွေကိုတခြားလိုက်ပြီးရယ်ပြီးတော့အရင်ဝင်ရောက်ပြီးတော့ဆော့ဖတ်တာမျိုးတော့မရှိဘူးပေါ့နော်ဒီတိုင်းမဲ့ဇလန်းကဒီလိုလိုဆိုတာကိုပြပြလိုက်တယ်ပြပြလိုက်ပြီးတော့ဒီတိုင်းမဲ့သူကလိုက်ဆောင်ပေးရတယ်ဘာမှအရင်ဝင်ရောက်ပြောတာတော့မရှိဘူးအရင်တော့ကတော့သေုပ်ဆောင်တရားဖြစ်မယ်လို့ကတော့ဘယ်မှမတွေးခဲ့ဘူးဒါပေမဲ့လည်းအခုနောက်ပိုင်းရိုက်ခွင်းတွေပေါ့ရောက်တဲ့အခါမှာကျတော့ဒီဘာသာတိုက်ဝင်ဝင်နဲ့သေုပ်ဆောင်ရတဲ့အပိုင်းတွေအရင်ပျော်တော့ဒီကျောင်းကနေပေါ်မှာလည်းပျော်လာပေါ့ပျော်လာတော့ဒီအလုပ်ကိုလည်းပျော်ပျော်ရွှင်ရွှင်နဲ့လှုပ်လာနိုင်တယ်စိတ်လည်းပုံရနှစ်လာနိုင်တယ်ဝါသနာနဲ့ကတော့ထပ်တူကြရလို့ထင်မိပါရဲ့ငငယ်တုန်းကတည်းကကြတဲ့ဇင်ကဓာတ်ပုံရရဝါနာပါရဲ့အဲ့တော့အခုလုံနေရအလုပ်ကတော့ကိုက်ညီမှုရရှိရလို့ထင်ပါတယ်ကျေးဇူးအခုပေါ့နော်ရုံတင်မဲ့ရွှင်ရွှင်စကားကြီးကတကရှိပါရဲ့ဆက်အဲ့ဒီအတွက်လည်းပရိသတ်တွေကကျေးဇူးဘယ်လိုမျိုးကာရက်တာတွေပဲချပြမလဲဘယ်လိုမျိုးပြုဆောင်ထားမလဲဆိုတာကိုစိတ်ဝင်စားနေမယ်လို့မျှော်လင့်ပါတယ်အဲ့ကြောင့်မို့လို့ရွှင်ရွှင်ကားကြီးရုံတင်တဲ့အခါကျရင်လည်းအားပေးကြဖို့ပြောချင်ပါတယ်ဆက်အားလုံးကိုကျေးဇူးပါ